အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဇာရေးဆရာလွင်ဦးကွန်ကြံကုံရေးသားထားတဲ့တဲ့ကျန်းနဲ့ကြားရန်ဆွဲဆွဲဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ရာသီဥတုကຫນွေဥစဆိုပေမဲ့ဆောင်းငွေကမကုန်တတ်သေးဘူး။ဆောင်းရာသီကုန်လီပြီဖြစ်လို့အချမ်းတံမှာလျှော့ပါသွားပြီ။ຫນွေရာသီစန်းစားဖြစ်လို့လည်းအပူတန်းကမပြန့်ထန်သေးပါဘူး။ဒါကြောင့်မင်းမင်းရာသီလာတပေါင်းကတနစ်တာလာများအနက်နေတိုင်းသွားလာလို့အကောင်းဆုံးလာပင်ဖြစ်ပါတယ်။ညာချမ်းနဲ့မနက်စောစောအခါများမှာစောင်းရံတီကအနိုင်ရကနှင်းကျွင်းကလေးများနဲ့ရောက်ပြန်လေတို့ကစောင်းရံတီမကုံသေးကြောင်းတက်သေးပြကြပါတယ်။နေခါမှာတော့ကစင်ကလေးကတိုက်ခတ်လာတယ်လေယူနဲ့လေတိုက်ရမှာလွင်မျောနေတယ်။မြူကိုများပယံထက်မှတဖြုတ်ဖြုတ်ကျွေးကြလာတဲ့ရွက်ဝါလေးများနဲ့အော်အော်ငှက်တို့ကနွေရည်ရောက်ပြီဖြစ်ကြောင်းသတိပေးသလိုရှိပါတယ်။အိန္ဒာနီလာမြားရွက်ညာတို့ကညာသွေးမှာရွှေရွှေလူနေကြပြီအိန္ဒာနေဝဲတင်ကြီးတဝက်ဖက်ရွေစည်းစုံချေတဲ့ပုံတို့ဖြစ်ပါတယ်ဒီလိုရကုံမြိုင်တွင်တောလုံးလင်းကဝဝင်းပပရှူတိုင်းလာနေတယ်တပံလေပြေလောင်းတုတ်တာနဲ့ထိုးရွက်ညောင်းထိုးကြွေကြရတယ်တရွက်တို့ကတပြော့ညိုပြီးမင်းခိုးဝေလျင်တောင်လေးကလည်းကတော့ထိုးပြီးတော့ခင်ယူးမှုတယ်ထိုးစဉ်ကြိုက်ဝဲရွက်သွေးရွှေရွှေတို့ထံဝေးလီဝေဝဲကြွေရွက်တဲတဲပြန်၍လေထက်ဝဲဝဲဆိုင်ကြရှာပြန်နေကြွေကြပြီးမြေခလီတဲ့ရွက်ဝါကြွေတို့ကိုတန်တတနွမ်းလျက်လျက်ပြုတ်မနေနိုင်အားပါဘူးလောကမှာဖြည့်စည်းလို့ရှိပါတယ်တစဉ်တုံးလင်ကမုန်းပေါ်တယ်ဂန်းကော်ပြက်ရင်ရင်ခတ်ပေါ်တာပဲဂိမ်းမန်ကူဝေမိုးချဲဦးဝတန်မီလို့ဟန်ချီချီပြန်ပရစ်တွေကဖူးလက်ဆတွဲကြပြန်နေပရစ်ဖြူစဉ်တောဝင်းကျင်မှာအစိုးအညောင်းတို့ပင်တိုင်းရောက်နေကြပြီပင်ပေါ်မှာစိမ့်အောင်တောင်းနေတဲ့တေးသေးတွယ်တွယ်ချက်စပွဲတို့ကညာကြောက်ပေလာရွံ့လို့လာလို့ထင်မှားစရာပဲစောင်းတစဉ်ကျွင်းနေဗရောက်ပန်းအင်ဂျင်ပန်းတရပီပန်းတို့ကလည်းအစိမ့်အောင်ပြဲတောလုံးကိုတစားစီအောင်မကရန်နှန်းပြဲလေတတော်လုံးကိုကြိုင်လိုက်ပြီးထူးခြားစွာတစားစင်လှပါစေပါရယ်စဲမဲပြင်ခုံမြေမှာထုံလေတုံတုံချင်းငံလေချင်းရှက်၍နှစ်သက်ရွှေမျိုးဂျီနုစပွဲမြင်ကွင်းများပင်အီလာအီယာဒီနေကျုံမှာကလူတာမန်တို့ကိုမစိုးထားနဲ့ဇန်ရတဲ့ယတိယံများပင်ရာသီဥတုရဲ့တာယာလှပမှုကိုမိမောကဇန်လျှောရပါတယ်လို့အလေးပေးတော့ပုံမုံညွှန်းဆိုရတဲ့ရေဦးဆန်းစတပေါင်းလတမယပင်ဖြစ်ပါတယ်။စကိုင်းတိုင်းမင်းကင်းမြို့နယ်မှာရှိတဲ့မဟာမြိုင်တောဦးကြီးကရေဦးဆန်းစတပေါင်းလရဲ့ဝေယောင်တောက်ပါတဲ့လရောင်ကြီးအဝဲအိမ်မောကြနေတဲ့အောင်ငိမ့်သက်တိတ်ဆိတ်လို့နေပါတယ်။ကြီးမားကျယ်ပြန့်လာတဲ့မဟာမြိုင်တောဦးကြီးအလေးမှာရှိတဲ့တော်ကြီးလေးရွာမှာပါဝင်နေကရိုးရွာကလေးရဲ့ရွာလေးပိုင်းရှိတခုသောအိမ်တဆောင်ရှိရှိကွက်ပြက်ကလေးပေါ်မှာကရွာထဲမှာကလာသားများအပါအဝင်လူငယ်များစုံလင်လှပါတယ်။မဟာမြိုင်တော်အတွင်ရှိတော်ကြီးလေးရွာကအောင်ချမ်းသာတက်ခဲ့ခြင်းဆဲအိုင်မှာကဒိုးတို့ဖြစ်ပါတယ်။စီးပွားရေးလုပ်ငန်းတွေနဲ့တောင်ရဆိုင်ခြင်းရေရတဲ့နေရာမှာလဲလှုပ်ခြင်းထင်းမီးသွေးထုတ်လှုပ်ခြင်းတဝါအယောင်ဝယ်လှုပ်ခြင်းစတဲ့တက်တော်လုပ်ငန်းများကိုဦးစားပေးပြီးလုပ်ပါတယ်။ကိုပြည့်ထိတ်မှာထိုင်နေတဲ့ပုဂ္ဂိုလ်ကကတိုးတရွာလေးတာမကတော်ကြီးလေးရွာအပါဝင်မဟာမြိုင်တော်တွင်ရှိရွာများမှာကြက်တဲခြင်းခါတဲခြင်းစတဲ့လုပ်ငန်းများမှာကျွမ်းကျင်တယ်လို့အမည်ကြီးလာတဲ့ကျက်စရာကြီးဥခင်စုသူဖြစ်ပါတယ်။သူ့နားမှာထိုင်နေသူကသူ့ထံမှာပညာစည်းပူးနေတဲ့လက်တင်တပည့်ဖြစ်သူကြော့မောင်သားဖြစ်ပါတယ်။ကြံတော်လူငယ်များကရွာအတွင်းမှာကြက်ဝါဒနာပါတဲ့လူငယ်များညဦးရန်ဝိုင်းဖွဲ့စကားပြောရင်ကြက်ကြောင်ဘဟုတုတများကိုနားထောင်နေကြသူများဖြစ်ပါတယ်။ဝိုင်းလေမှာယူနေကျန်တဦးနဲ့ထညက်မြေပဲလို့စားတဲ့အမည်ပကံများကိုတွေ့နိုင်ပါတယ်။လီတရင်စိတ်ဖလူပန်းအနက်များနဲ့ခွာညိုပန်းနံတစင်ပန်းရနက်များတင်းပြန့်မှွေးကြိုင်လို့နေပါတယ်။စောင်းရဲဖွားပန်းနှင်းကျွေးနှင်းကျန်လေးများကလီထဲမှာဝေဝဲပြန့်လွင်ကလာပါတဲ့ညကိုပိုပြီးလာအောင်တစားစင်ထားပါတယ်။ကြက်တဲတဲဆိုတဲ့နေရာမှာတဲကြက်ကောင်းကောင်းရွေးတတ်ဖို့လိုတယ်ကွာ။တဲကြက်မကောင်းလို့ကတော့ဘလောက်ကြက်ပေါ်တဲ့တော့ဖြစ်ပါစေ။တကောင်တမိမှာရမှာမဟုတ်ဘူးစုပ်ပြန်စံပြုတ်ဘဝနဲ့ပြန်လာရမှာတည်ကြတယ်ကိုပြည့်ထိတ်မှာပုဂ္ဂိုလ်ကြီးဟာတောကြက်ချောင်းကိုစကားစားပြီးခိတရဏကလက်ဖက်ချမ်းတစ်ခွက်ကိုဟန်ရပန်ရတောင်းနေပြန်ပါတယ်ဘလို့ချက်ကောင်းလက္ခဏာတွေလဲဦးလေးခင်ရကျွန်တော်တို့ကဘုဟုတ္တရာဖြင့်ပြောပြစမ်းမအောင်ကြောမောင်ကဝင်ထောင်ရင်ကုံသွားတဲ့ရင်းနှွေးချမ်းပကံကိုထပ်ဖြည့်ပေးနေတယ်ပြောရတာပေါ်မောင်ရငါလေးဒီလိုဘုဟုတ္တရာမျိုးတွေကိုပြီးကျင်နေရပါမင်းတို့မှတ်ထားကွာတဲကျက်ရွေးတယ်ဆိုတဲ့နေရာမှာတဲကျက်ရဲ့အမောက်ကချောရမယ်။နောက်ကိုဝင့်နေရမယ်။ပားရင်ဆက်ကိုထူရင်ဂင်ပိတ်ဆိုသလို
ပါရင်တားပါရမယ်ထူရင်လည်းတားထူရမယ်တောလက်ကြီးရွာနဲ့ရွာသားတွေကအဲ့ဒလိုတောချက်အရင်ကိုအိမ်ချက်အရင်နဲ့တဲကညှို့ကွင်းထောင်ပြီးဖန်းကစားတောင်းလေးရှိပါတယ်တောချက်များကတတော်မှာပို့လို့ပြီးတဖတာတွန်းလေးရှိတယ်သူ့ပိုင်နဲ့မှာတဲချက်လာတော့တဲ့အခါဒေါသဖြစ်ပြီးပြေခွတ်တက်ပါတယ်ထိုအခါအိမ်ချက်ကိုဝိုင်းထားတဲ့ညှို့များမှမိတယ်ဒါကိုကြက်တဲပြီးဖန်းတယ်လို့ခေါ်တယ်တောချက်ကကြက်ကြီးမျိုးမဟုတ်ပဲတိန်ញင်ကြက်လေးများဖြစ်ပါတယ်ဒါကြောင့်ကြက်တဲတဲ့အခါမှာတိန်ញင်ကြက်အရင်ကလေးများနဲ့သာတဲရတယ်။ကြက်မောက်ထောင်ရင်ဘလို့ဖြစ်မလဲဦးခင်။မရှင်းလင်းတဲ့ရွာသားတစ်ယောက်ကဝင်ပြီးမိလိုက်တယ်။အမောက်ထောင်ရင်ရရဲမတွန်ဝင်ဘူး။ကတောက်တက်တယ်။ကတောက်တယ်ဆိုတာကကြက်ကြောက်တဲ့အခါမျိုးမှာအော်တက်တာ။ဒီလိုကတောက်နေတော့ကြက်လည်းဘယ်လာတော့မလဲ။အေးဗျာ။ကျွန်တော်ကအိမ်ကြက်တိုင်းတဲကြက်လုံနိုင်တယ်အောင်းမိတာ။ဒီလိုဆိုတော့လေတဲကြက်ကောင်ဖြစ်ဖို့တဲမလွယ်ပါလား။အေးကွာငါတို့ရ။ဘဲကြက်ကိုပဲဖြစ်ဖြစ်တဲကြက်လုံနိုင်ပေမဲ့တကယ်တဲချက်ကောင်းဖြစ်ဖို့ကမလွယ်လောက်ကွာတဲချက်ကောင်းလက္ခဏာတွေကိုဦးလေးဆက်ပြောပြမယ်တဲချက်ကောင်းတို့မြည်သည်ဗပြင်းနှစ်ခုလဲကတ်ရမယ်ကွာဗပြင်းဆိုတာမီးစယောက်ကတွဲကြနေတဲ့အရေကုန်နှစ်ခုကိုပြောတာကွာဟုတ်ကဲ့သဘောပေါက်ပါတယ်ဦးလေးဆက်ပြောပါနောက်ပြီးချက်ကောင်းတို့မြည်သည်မှာလင်းစံခါးစံမာရတယ်ကွာမျက်လုံးနီရဲပြီးပြူရမယ်နောက်ပြီးတွန်တဲ့နေရာမှာအမီးမြည်ကြီးထောင်အာယူပြီးတော့ခေါင်းကိုပစိန်ပေါက်တယ်လို့အာရပါရတွန်ချမှာချက်ကောင်းလို့ခေါ်တယ်ကွာဒါကြက်ကောင်းလက္ခဏာတွေပဲကြက်သမားကြီးဥခင်ကကြက်ကောင်းများအကြောင်းကိုအာရပါရညွှန်းပြီးတော့ပြောဆိုနေပါတယ်ဥခင်ကကြက်တဲနေရရင်ဒါမှမဟုတ်ကြက်အကြောင်းပြောနေရရင်ထမင်းမင်းမင်းဝါသနာကြီးသူဖြစ်ပါတယ်ကြက်ကောင်းနဲ့ပတ်သက်ပြီးလင်္ကာလေးတွေရောမရှိဘူးလားဥလိယာမှတ်ရလွယ်အောင်လို့ပါရှိရပေါ်မောင်ရခြေစိမ့်တက်ဖြူတွေ့တိုင်းယူတဲ့ခြေဝါမောက်လုံးတောလုံးပြုံးတဲ့ဒါကြက်ကောင်းလက္ခဏာတွေကဒီနေရာမှာကြက်ရဲ့ခြေအယောင်အတက်အယောင်တွေကိုလည်းသိထားဖို့လိုတယ်ကွာဆက်ပြောပါဦးလေကြက်ရဲ့ခြေရောင်ကအနက်အပြအစိမ့်ဆိုပြီး၃မျိုးရှိတယ်အတက်ကလည်းအနက်နဲ့အဖြူဆိုပြီး၂မျိုးရှိတယ်ဒါတွေကိုသိထားမှဒီလင်္ကာတွေကိုသဘောပေါက်မယ်ကွာဦးလေးပြောပြလို့သဘောပေါက်ပါပြီဗျာဒါဖြစ်ဦးလေးရတဲကြက်တကောင်ရဲ့တန်ဖိုးကဘယ်လောက်ရှိမလဲဦးလေးပြောပြတဲ့ကြက်ကောင်းလက္ခဏာတွေနဲ့ညီရင်ပေါ့ဗျာကြက်ကောင်းတကောင်ရဲ့တန်ဖိုးဆိုပါတော့တဲကြက်ကောင်းပြီဆိုရင်ပေးရတာပေါ့မောင်ရတဲကြက်ကောင်းတကောင်တစ်နှစ်တစ်နှစ်ရှာပြီးတဲ့ကြက်တန်ဖိုးကနေရမှလို့ဒါကြောင့်မို့အော်တန်ရဲရဲအမိတပြက်လေကျွေးတရှင်းနဲ့မလဲတဲ့စာဆိုရှိတယ်ကွာတဲကျက်တကယ်ကောင်းလာရင်ကျွေးတရှင်းနဲ့လာလဲတာတော့မလဲတယ်လို့ရှိတယ်ငါကစာတွေးမဟုတ်ဘူးကိုရင်တွေးခဲ့တာပါမောင်ရဝင်မေးလိုက်တဲ့စိန်သေးကပါဇက်အဟောင်းသားနဲ့ဖြစ်နေပါတယ်စိတ်ဘလူးနန်းကရွာလုံးပြန်နေစေဝင်နေမုံတို့ကလည်းဝဲနေစေလာမင်းကလည်းတာနေစေဖြစ်ပါတယ်တဲကျက်ကိုချက်ဖားနေမဟုတ်ပဲချက်မနဲ့တိန်ရောရနိုင်မလားဦးခင်စိုးနိုင်ဆိုသူလူငယ်တအုပ်ကမေးလိုက်ပြန်ပါတယ်စိုးနိုင်ကရွာတွင်ဝဲအင်မတန်နောက်ပိုးတန်တဲ့ကာလာသားကြီးဖြစ်ပါတယ်။ရီးစားလည်းမရှိသေးပါဘူး။ရတာပေါ်ကြီးရဲ့ဒါပေမဲ့အချိန်ခါအောင်ကြည့်ရတယ်။တပေါင်းတကူကဆုံဆိုးတဲ့လတွေမှာတောကျမတွေဦးကျင်းဝတ်တယ်။ဒီအတီမှာကျက်ပါတွေအဖော်မဲ့နေရပေါ့ကွာ။အဲ့ဒီအချိန်မှာကျက်မနေတိန်ရတာပေါ့။ဘလို့ကျက်မတွေတုံးရလဲဦးခင်ဘလို့လက္ခဏာတွေနဲ့ရွေးရလဲ။သူတို့ကတော့အထူးအထွေမရွေးရပါဘူး။ဦးကျင်းဝတ်နေတဲ့ကျက်မကိုဦးကျင်းဖြတ်ပြရတယ်။အဲ့ဒီကျက်မကိုယူပြီးတဲရတယ်။ကျမကဦးကျင်းခေါ်ပြီးကတောက်တန်ပေးတဲ့ကကျဖကပြေးလာပြီးမိတော်တာပဲမားဖြစ်ရင်ပြီးပြတ်တယ်ဆိုတာဒါမျိုးပြောတာထင်တယ်တစ်ချိန်လုံးငြိမ်နေတဲ့လှမြင့်ကဝင်ပြီးတော့ထောက်လိုက်တယ်ဦးလေးခင်တို့လိုလူပြိုကြီးတွေတတိထားရမယ်စိန်ထီးကဝင်ပြီးဖောက်လိုက်လို့တဟားပွဲကြသွားပါတယ်တဲချက်ကတစ်နှစ်လုံးတဲလို့ရရင်လားဘယ်ချိန်တွေအကောင်းဆုံးဖြစ်မလဲတစ်နှစ်လုံးတော့မရောက်ကွာချက်ကလည်းဒိုးချောင်းကဖုန်းကြီးတွေလိုပဲဝါရင်း၃လပတ်လုံးတွန်းလဲမတွန်းဘူးကျမလည်းမလိုက်ဘူးကျဖတွေကကျမတွေလိုပဲနေကြတယ်အဲဒီကမှအမွှေးရောင်ကလည်းပြောင်းသွားတယ်။ဒီကုလုံးအနဲ့ရောင်မွှေးတွေပဲရှိရော်တယ်။ပဲဒီလာတွေကတဲလို့မရကွာ။ရွာတွင်းမှာကာလာသားတွေကပါဇက်ဟောင်းသားဖြင့်တော်ရင်ဘဟုတုတ္တများကိုနားထောင်နေကြတယ်။တောကျက်တွေကိုမွှေးလို့မရအောင်လားဗျာ။တဲလို့ရတဲ့ကျက်တွေကိုချက်မစားပဲအိမ်မှာမွှေးထားရင်ကျက်တွေတအုပ်ကြီးဖြစ်လာမှာပဲ။တောကျက်ကိုအိမ်ကျက်အရင်လိုမွှေးလို့မရအောင်ကွာ။တောကျက်ကအင်မတန်ကြောက်တတ်တယ်။ဖမ်းမိပြီးကြာရင်တော့မျက်နှာကြီးမဲ့ပြီးသေးတတ်တယ်။မသေးလို့မွှေးထားရင်လည်းမကြပါဘူး။တော်ရင်ပြန်ပြေးတာပါပဲ။တော်ရီကဖမ်းလာတဲ့ကြက်ကိုမယူဘူးဗျ။တော်ကျမအတိုက်ထဲကရှာလာတဲ့ဥကိုအိမ်ကျမတင်းထဲမှာထည့်ဖောက်ပြီးပေါက်လာတဲ့ကြက်ကလေးတွေကိုမွေးမယ်။သူ့အမေနဲ့အဖေကတော်ကျမို့သူလည်းတော်ကျပဲပေါ့။ဒါဆိုရင်တော်ကျကိုမွေးလို့ရတာပေါ့။မင်းမွေးချင်မွေးကြည့်လေမှတ်ထားကွ။အရင်စိတ်ဆိုတာဘယ်တော့မှမပြဘူး။ဗီဇာစိတ်ဆိုတာငုံနေခဏပဲ။အဲ့ဒီတော်ကျက်ရွာပေါက်ကြက်ကလေးတွေကြီးလာတော့တော်ရီပြန်မသွားရင်မင်းငါ့ကိုကြိုက်တယ်လို့သာပြောပါမောင်ရ။ငါကတော်ကျက်တစ်သက်လုံးတည်လာပြီးအမျိုးမျိုးလဲစမ်းသပ်ပြီးပြီမို့တောကျက်တွေအကြောင်းအကုန်လုံးသိနေရပါလောကမှာတဘာဝတရားကလွန်စွာစမ်းကြယ်လာတယ်
ลูกแม่ไม่ตีดีแต่บอกว่าเดี๋ยวยังสั่งใจมูเรกามยาสวาชีบาตีเลยโต๊ะใจยันตุเรียประตูเรเลอุเลเคปลุกเอาเงินกูตุลูเจ้าอย่างเลยโต๊ะใจยัดที่กายันตุการอลูบอเมนูตีเอตันลูสุรานยามยาสงตระวามเอาละดูเล่เล่าเล่ตั้งแต่ทารุเน่เล่เตยูเดสุรอโต๊ะใจเรียเป็นแค่ไหนน้องมาเลยอาจีจงยันตุจีเป๋อดูเล่เล่าเล่ตั้งแต่สุรานเน่เป็ดดารอโต๊ะใจเรียเช้าไหนเต้ไหนมาเลย ตัวเจ้าสุราเอ็มจะเก็บบาบีเนื้อสิ่งเนี่ยแต่ว่าสุราแต่ถ้าหลังช่างลูกเต้นลูกจ้าดีเลยลูกเรียบร้อยเงียบเงียบเฉยเฉยแต่เจ้าเนี่ยเต้นอ๋อลูกบอกกันบอกตีเต้นตัวเจ้าใจหนูรู้มีอะไรบ้างเว้ยลูกเรียบร้อยมาอย่างก้าวแม่พูดกังลิซว่าแต่ช้าอย่างดูเรียวสับย้อมสามาอุ้งเล็กเหี้ยแต่ช้าอย่างดูที่เต้มาตัวคุยเล็บไปตัวเจ้าไอ้เด่นในมาไอ้เนี่ยตัวคุยกับเอากันนี่ไปอ้างเว้ยในมือชายตัวเจ้ามือเว้ยไปเอาเปลี่ยวใจเ
ောင်တော်ကြတရားတပည့်မြင့်မြင့်မှာအိတ်တမ်းမြင့်မြင့်တက်လေရှိတယ်။ဦးလေးခင်ရဲ့စကားတွေကစိတ်ဝင်စားဝဲကောင်းလာတယ်။တော်ရွာလူငယ်များမို့ဘ ഹു တုတ္တတိုးစေပါတော့တယ်။ဆက်ပါဦးလေးခင်နောက်ရန်သူတွေကတိန်းတို့စုံတို့လင်းယုံတို့စားတဲ့အသားစားငှက်တွေလည်းပါတယ်။ဒီငှက်တွေဟာကောင်းကင်အမြင့်ကြီးမှာပြန်နေပေမဲ့မျက်စိသိမ့်လည်နေ။တောကျက်ကိုတွေ့အမြင့်ကြီးကတခါလေးထိုးချပြီးတုတ်သွားတော့တာပဲ။ဒါကြောင့်မို့တောကျက်တွေဟာကွင်းမြင်ထဲကိုထွက်ခဲ့တယ်။ထွက်ရင်လေတိန်းတို့စုံတို့ရဲ့ရံကိုကြောက်လို့အပေါ်ကိုသတိထားနေတတ်တယ်။ချစ်တစ်တို့တောကြောင်တို့ရောတောကျက်ကတောင်ရှိရဲ့တတဝါဆိုတော့တိကောင်တွေမကြောက်ပါဘူး။သူတို့လိုင်းအဝေးကရှောင်ပြေးတာပါပဲအနားကပ်လို့မရဘူး။ချက်ကအင်မတန်တက်တိရှိပါတယ်။ချက်နဲ့ပတ်သက်ပြီးဘာတွေမှတ်သားစရာရှိသေးလဲဗျာ။စကားပုံတွေဘာတွေရှိသေးလား။ချက်မှာနမူနာယူစရာအားကျစရာအရေးချင်းတွေရှိရဲ့ကွာ။ပြောရရင်အများကြီးပဲ။ချက်ဟာအချိန်တိတ်တိတ်ကြတယ်။အဲ့အိနေနေတယ်။မိမိအမျိုးကိုစောက်ရှောက်တတ်တယ်။မိမိနေကိုကျူးကျော်လိုက်အသေးခံခွတ်တယ်ဒါဟာလူတွေအင်မတန်အတူယူထိုက်တဲ့အချက်တွေပဲကွာကဲပါစကားပုံတွေပြောပါဦးလေးခင်စကားပုံတွေကတော့ကျဲရဲ့အရေးချင်းတွေကိုဂုံပြူအမွန်းတယ်မေးပြောတဲ့စကားတွေပါကျဲနဲ့ပတ်သက်တဲ့စကားပုံတွေငါပြောပြမယ်ကွာတတော်တဖတ်တုံးကြက်ကောင်းစိတ်မခံကျွေတလက်ကြက်တခုံနိုင်ကျင်ကြက်ကဲ့သို့ကြက်မာအယူလူမာအမျိုးကြက်မာတွင်၍မိုးမလင်းကြက်စုပ်ခွက်ပြစ်စကားပြောသည်ကြက်အိတ်ကြက်နုံရာလေးညက်ကြက်လေးမော်ကြက်ကလေးကိုကြက်မကြီးလှည့်စားတဲ့ကဲ့သို့ကြက်ကလေးပျောက်ပျောက်သည်ဒါရီအကောင်လုံးကကြက်ကိုအချောင်းပြူပြီးပေါ်လာတဲ့စကားပုံတွေပဲကွာမင်းတို့လူငယ်တွေဂယုဆိုင်မှတ်ထားရမယ်ဥခင်ကစကားပြောရတာကမောသွားဟန်ဖြစ်ရှင်နှွေးကြက်တစ်ခွက်ကိုကောက်တောင်းလိုက်ပါတယ်အဲ့ဒီထဲကရှားလေးညက်ကြက်လေးမောဆိုတဲ့စကားပုံလေးကိုရှင်းပြဆမ်းပါအောင်ကျွန်တော်သိမရှင်းလို့ပါလှငွေကြက်နဲ့ပတ်သက်တဲ့စကားပုံကိုရှင်းခိုင်းနေပြန်ပါတယ်ဒါကဒီလိုကွာဖြည်းဖြည်းစီစီလုပ်ရမယ့်ကိစ္စကိုအရင်စလို့မလုပ်ပဲဖြည်းဖြည်းစစ်စစ်လုံးမှာအောင်မြင်မယ်လို့ပြောတာပါဝင်စင်းမင်းရာစာအမတ်ကြီးကရှင်ဘရင်ကိုရှောက်ခဲ့တဲ့စကားလို့သိရတယ်ပြောစမ်းပါအောင်ဒီလိုကတနေ့မှာယာသမားတို့ယာရောဆက်မှာယာထုံနေတဲ့အဲ့ဒီကသူနဲ့မလန့်မကန်မှာတောကျက်နှစ်ကောင်ကခုတ်နေတယ်အဲ့လိုခုတ်နေတော့ယာသမားကမြင်ပေမဲ့အဲ့ဒီကျက်နှစ်ကောင်ကိုမဖမ်းသေးဘူးတဲ့ယာကိုဆက်ထုံနေတဲ့ယာထုံတို့အတော်ကလေးညက်သွားတဲ့အခါမှာကျက်တွေကလည်းမောပြီးတော့မပြေးနိုင်မလွားနိုင်ဖြစ်နေလို့အလွယ်တကူဖမ်းယူလိုက်တဲ့ဒါကိုရည်ညွှန်းပြီးတော့ရှားလဲညက်စီကြက်လဲမောစီဆိုတဲ့စကားပုံပေါ်လာတာပါကွာဥခင်ကကြက်နဲ့ပတ်သက်တဲ့စကားပုံများကိုစိတ်ရှည်လက်ရှည်ရှင်းပြနေတယ်ဒါဟာတကယ်ပဲလားဗျာအပြင်မှာဒီလိုပဲဖမ်းလို့ရသလားမောင်တန်းကစောရကတက်လိုက်တယ်ငါကုနကပြောသလိုဒါဟာစကားပုံပါလို့ဆိုထားတာပဲစကားပုံဆိုတာကိုဆိုချင်တာကိုအထိပ္ပယ်ပေါ်အောင်ဥပမာပေးဆိုထားတာပဲအပြင်မှာတောကျက်နှစ်ကောင်ခွနေတာဖမ်းဖို့နေနေတတ်တာလူရိတ်မြင်နာနဲ့ထွက်ပြေးလို့အနားတော်ကတ်လို့ရမှာမဟုတ်ဘူးမင်းတို့ငါတို့ကြက်တဲတာတော့မမြင်အောင်ပုံပြီးတက်ရတယ်မဟုတ်လားဟုတ်တယ်ဟုတ်တယ်ဒေါ်ချက်ကလူကိုအင်မတန်ကြောက်တယ်ဒေါ်ချက်တဲရဲ့နေရာမှာကိုချက်ကိုလာမခွတ်မှဆိုလို့လူမမြင်အောင်ပုံနေရတာဒီကြားထဲကလူကိုတွေ့သွားမလာတော့ဘူးနောက်ပြီးတော့ကြက်နဲ့ပတ်သက်ပြီးဘာရီမှတ်စရာရှိသေးလဲဗျာကျွန်တော်တို့ကိုရှေးတချင်းကြီးတွေထဲမှာရောကြက်ကြောင်းထည့်ပြီးဆက်ထားတာတွေဘာရီမရှိဘူးလားတချင်းကြီးတွေထဲမှာဆက်ထားရတော့ငါမတွေ့ဘူးသေးဘူးဒါပေမဲ့တို့ကောက်ဆိုင်တချင်းတွေထဲမှာတော့ခဏခဏပါနေပါတယ်ကွာတို့ရွာမှာဆူဆူနေရမင်းတို့မကြားမိဘူးလားကျွန်တော်တို့အမတ်တမတ်မှုသတိမထားမိဘူးဗျာဥခင်တင်းလည်းပြောပြပါချက်ဆိုတာတို့တောင်းတို့လည်းသမားတွေနဲ့အမြင်မြင်တွေ့နေရတယ်မိတ်ဆွေမဟုတ်လားအခုလို့ဆက်နိုင်တွေမပေါ်ခင်ကကြက်တွန်တန်ကိုနိုင်အမတ်သားပြုတ်ပြီးတို့ဘိုးဘွားတွေလက်ထက်ကအလုံးလောက်ခဲ့ကြတာမင်းတို့လည်းသိပါဒါကြောင့်ကောက်ဆိုင်တချင်းတို့ဘုံကြီးတန်တို့ထဲမှာကြက်အချောင်းကိုရေးဖွဲ့ပြီးရှိတော့ငါစိုးခဲ့တာပေါ့ကွာ။ကဲနားထောင်ငါစိုးပြမယ်။ဥခင်ကအတန်နေအတန်ထားနေ
ကျေလက်ကောက်ဆိုင်တဲ့ချင်းများကိုရွှတ်ပြပါတော်ရင်ဥခင်ကကြက်တဲ့ကျွမ်းကျင်ယုံတာမကကျန်တဲ့ပတ်သက်တဲ့ဘုသူတာများလေးစုံလင်လာပါရင်သူညာကကြက်ကြောင်စကားကောင်းနေလို့ဥခင်တို့ကညနေမှာအကြရရတယ်ကျန်ကောင်ကတဲကြီးမဲကြီးခလျက်ရှိပါရင်တကောင်ကဥခင်တို့တဲကြက်ဖြစ်ပြီးတကောင်ကတော်ရဲမှာတော်ကြက်ဖြစ်ပါရင်တော်ကြက်ကတော်သားကြီးရဲ့ကြက်ဖြစ်လျာဥခင်တို့ထောင်းထားတဲ့ကျန်ညုံခုနှစ်
ကျောင်းကလည်းရှိတဲ့တော်ဝါကြီးတကောင်ကဦးခင်တို့ကိုချောင်းလျှင်ရှိတာကိုဦးခင်တို့နှစ်ဦးစလုံးသတိမမူမိကြဘူး။တောကြကပတ်ချေပြေမြို့မှာမိနုနုနဲ့ဆောင်ကျင်နေပါရီ။ထိုခါလျှင်ရှိတဲ့တော်ဝါကြီးကအနည်းဆုံးမှရောက်နေတဲ့ကျောင်းမောင်ပေါ်ကိုခုံးလိုက်ကအတမမီအောင်လေးဘင်းကိုကိုက်ခဲ့ပြီးနောက်ကျောင်းပြက်ကထွက်ခွာသွားပါရီ။ဒါကဦးခင်မသိနိုင်ပါဘူး။တောကြကအင်ချက်ကိုကြောက်သွားသလား။ဦးခင်
များကိုလည်းတင်လိုက်တယ်။ကြောမောင်ကဝိုင်းမသိမ့်သေးပါဘူး။အပေါ်ပါသွားနေရရှိပါရယ်။ကြောမောင်ရင်ဟေးကြောမောင်။ဥခင်အတန်ကိုမြင့်ကခေါ်ကြည့်ပေမဲ့ပြတ်မထူပါဘူး။ကြောမောင်ထိုင်နေတဲ့နေရာကိုကြည့်လိုက်မှကြားချီယာကြီးများနဲ့တွေးကွက်များကိုတွေ့လိုက်ရှာပါရယ်။ဟာကြောမောင်ကြားချီသွားပြီ။ဥခင်ကတဲကြက်ကလေးကိုဖမ်းပြီးရွာကိုပြန်လာရင်ဘလို့ဆက်လောက်ကန်ရမလဲကိုတလန်းလုံးစဉ်းစားလာခဲ့တယ်။ညဘက်ဝယ်ကြီးရွာကလာသားအဖွဲကိုအစည်းအဝေးခေါ်ယူလိုက်ပါရယ်။ဥခင်တို့အိမ်ရှိမြေတလင်းကြကြဲမှာအစည်းဝေးလာတတ်သူများနဲ့အပြည့်ဖြစ်သွားတယ်။ခြေရွာထဲမှာညီငယ်ပေါင်းတို့တို့ရွာထဲမှာအခုပြဿနာကြီးတစ်ခုပေါ်နေတယ်။အဲ့ဒါဘာလဲဆိုတော့တို့ရွာသားကြော့မောင်တယောက်ကြက်တဲသွားရင်ကြားဆွဲခံရတယ်။အဲ့ဒါဘယ်လိုဆက်လုပ်ကြမလဲဆိုတာတွေအကြံဉာဏ်ပေးကြပါ။ကျွန်တော်အကြံပေးချင်တာကတော့ဒီကြားဆိုးဟာကြော့မောင်ပြီးရင်ကျွန်တော်တို့ရွာကဝါခုတ်တက်ခုတ်မှုရှာမြေချိုးသွားတဲ့လူတွေကိုဆွဲတော်မယ်။ဒါကြောင့်မို့ဒီကြားဆိုးကိုအပြည့်ရှင်းပေးပါလို့ကျွန်တော်အကြံပေးချင်တယ်။ဒီအတွက်တော့မပူပါနဲ့။ကြောမောင်ကိုကြားဆွဲသွားကြတဲ့ကဒီကြားကိုအပြည့်ရှင်းပြရမယ်ဆိုတာစဉ်းစားပြီးသားပါဘလို့ရှင်းရမယ်ဆိုတာစဉ်းစားပါကျွန်တော်တို့ရွာမှာတိုင်းတက်တဲ့သူတွေရှိတာပဲကျွန်တော်တို့ဓာတ်နဲ့လန်နဲ့သူသေးကိုသေးရင်ဆိုင်ပြီးရှင်းကျင်တာပဲရွာထဲမှာတိုင်းနှစ်ဝိုင်းထွက်တင်ဖို့သူမောင်လောင်ငွေကထပြီးအကြံပေးလိုက်တယ်ဓာတ်နဲ့လန်နဲ့ကြားကိုတိုက်လို့မနိုင်ဘူးမဟုတ်ပါဘူးနိုင်တဲ့တာရကတွေရှိပါတယ်ဒါပေမဲ့တုံယုံတယုံပညာနဲ့မရဘူးတိုင်းကိုမတရားကြွန့်ကျင်ရပါမယ်အဲ့ဒါလို့မကြွန့်ကျင်လို့ကတော့တို့ဘက်ကရော်ပေးရမှာကလူတွေရဲ့အသက်ပဲအဲ့တော့တခြားနည်းကိုစဉ်းစားစီခြင်းနဲ့ငါညီဥခင်စကားကြောင့်တိုင်းသမားလူငယ်လေးပြန်ပြီးထိုင်သွားတယ်ဒါမှမဟုတ်ရင်လေဥခင်ရကလေးဝမှာတက်ဆွဲထားတဲ့စစ်တပ်ကိုသွားခေါ်ရရင်မကောင်းဘူးလားဒင်းဘလောက်ပဲစွမ်းကောင်းကောင်းကြည်စံကိုတော့မခံနိုင်ပါဘူးကလေးဝမှာစစ်မှုထမ်းနေတဲ့မြာစိုးရဲ့ညီမတို့ကသူ့ကိုအားကိုးဖြစ်ရဲ့စစ်တပ်ကိုအကူအညီခေါ်ရန်တင်ပြတယ်စစ်တပ်ကိုအကူအညီတောင်းရင်လည်းရတာပါပဲဒီကြားစိုးကြီးဘလောက်ပဲဆိုဆိုကြည်စံနဲ့တွေ့ရင်တော့မခံနိုင်ပါဘူး။ဒါပေမဲ့ရွာနဲ့စက်တက်ကအတော်လေးလန်းသေးတယ်။တွားခေါ်ရမှရေပြန်လာရမှရေဒီကြားတဲ့ကြားဆိုးကြီးကိုလူသက်ဖို့ချိန်ပေးတယ်လို့ဖြစ်နေမယ်။နောက်ပြီးတော့လေတက်မရော်ဆိုတာနိုင်ငံတော်ရဲ့စီးပွားရေးလူမှုရေးလုံခြုံရေးစပြီးအင်မတန်ကြီးလေတဲ့တာဝန်တွေကိုအချိန်ပြည့်ထမ်းဆောင်နေရတာ။ဒီလောက်ကိစ္စလေးနဲ့တက်မရော်ကိုလုံးမပြတ်စေချင်ဘူး။တာဝန်မပိုစေချင်ဘူး။ငါတဘောကတော့ကိုယ့်ကိစ္စကိုကိုယ့်ဘာသာရှင်းတာပဲအကောင်းဆုံး။မင်းတို့ညီညွတ်ဖို့ပဲလိုတယ်။ဥက္ကင်ကဘလို့လုံးတဲ့နာကိုကြိုးကြောင်ပြောပြပြီးညွှန်ပြလိုက်ပါရယ်။ကိုအောက်ကိုကိုတာတော့အကောင်းဆုံးပေါ့ဗျာဒါပေမဲ့ကျွန်တော်တို့မှာဗာလက်နဲ့ကရိယာရှိလဲဘသူကဥစားမှုပေးမလဲဒါအသက်ဆုံးလောက်ရမယ်လုပ်ငန်းတော့ပေါ့ပေါ့ဆဆမလုပ်နဲ့မင်းတို့သာညီညွတ်ပါစေမောင်ရငါဥစားမှုပေးပါမယ်ကြားဆိုတဲ့တတော်ကခွန်အားတန်မှာအစွမ်းကောင်းတဲ့လောက်အစားငန်းလေးရှိတယ်သူရဲ့အားနည်းချက်ကိုသိရင်သူ့ကိုတိုက်ခိုက်ရတာသူ့ကိုမိဖန်းရတာအလွယ်လေးပါဒုံမိပါဘူးဘေးဘီပင်ကလေးကဒီလိုတတော်ကြီးမျိုးတွေနဲ့ရင်ဆိုင်လာခဲ့ရတာဘသူအကူကြီးမှလည်းမယူပဲကိုအားကိုကိုပဲနှိမ့်နှိမ့်ခဲ့ကြတာပဲကိုခုံအားဟာကိုရွာမှာပဲရှိပါရဲကွာဥခင်ကကြားနေနေရဲ့အတွက်ရဲရဲဝံတောင်းဝင်ယူလိုက်တယ်ဒါဖြစ်ရင်လည်းကောင်းပြီပြို့ကျွန်တော်တို့ဘက်ကညီညွတ်ရစေမယ်ရဲရဲကြီးတောင်းဝင်ယူတယ်ဘလူးစီစဉ်နဲ့ကြားကြီးကိုဖမ်းမယ်ဆိုတာသာပြောပါကြားကြီးကိုဖမ်းဖို့ကတော့ဒိုးမိဘဘိုးဘွားတွေလက်ထက်ကတုံးလာတဲ့တန်ညက်ကြီးကိုအုံပြူမြားထောင်ပြီးဒူးလေးနဲ့ပြတ်သက်ဖို့ပဲတတိရှိဖို့နဲ့ပြီးရည်တည်သက်ဖို့တော့လိုတယ်ဥခင်ဟာကြားဆိုးကြီးကိုထောင်ရံအတွက်သူ့အိမ်ရဲ့ချက်ခိုးစင်ပေါ်မှာချက်ခိုးများတက်နေတဲ့တန်ညက်ကြီးတစ်ခုကိုထုတ်လာတယ်။တန်ညက်ကြီးကစဝိုင်းချမ်းတတန်ခွေးသားစိတ်တွေပါတဲ့တံပြားချမ်းကြီးနှစ်ခုကိုစပရင်အားဖြင့်စီနီအောင်ညက်နေအောင်ပြုပြင်ဖန်တီးထားတယ်။ခွေးသားစိတ်တန်ညက်ကြီးဖြစ်ပါတယ်။ဥခင်တို့ရဲ့မိဘဘိုးဘွားအစဉ်အဆက်သုံးခဲ့တဲ့ဘိုးဘွားပိုင်တန်ညက်ကြီးလည်းဖြစ်ပါတယ်။ထိုတန်ညက်ကြီးကိုလူနှစ်ယောက်အင်အားနဲ့ဆွဲပါပြီးအစမ်းထောင်ကြည့်တယ်။ထိုတန်ညက်ကြီးရဲ့မောင်းခလုတ်ကစဝိုင်းချမ်းတတန်ခွေးသားစိတ်
但别渐渐那股也立马疲乏了。出门去了过，娃儿先把豆豆的裤内衫脱起扒了的，但伢几个漂亮的蛋内去了表皮，但伢嘟嘟进那家，别比人伢来家玩的。娃儿把伢但伢渐渐那家立马，明明也伢伢没你嘞，不如嘛甩头路没伢喽。我看那娃但伢几个，他不家进那做嘛，但伢几家那个爸妈多是人，起码但就个下家嘞。在乌西行到乌西马的水里，但就在朝下家玩嘞。他讲，但伢内就给啥比多嘞？哎，那家手机个伢人，可言旅游内有帮助表露家玩嘞。阿勒马但将伢片开比帮将破比，比马高有伢片蛮高，阿为那白比臭家嘞。不比着他把王家子人，阿宝马要家龙子眼睛伢个，为别人是免他家巴着嘞。帮咱妈这里的妈那物业常规马常比。中中台家多只草泥棒撇把哩，老马子来得给路内玉米窑堵泥嘞。托老古罗抽老马转进来，美马面家单位有比罗老干家把哩。阿龙边上比来卡，门那稍稍上马出比，家族子汤梅尼亚古他们种面片多要家园，他们黑面古吃表老干家把哩。阿龙阿先在撇马达一家哩，门那稍稍东来看为乌里亚高内乌肯家，哎呀马他高，耍大面古来比罗努把哩。耍大瑞家是的面，月窑的面，但你冷热素包米脱烂家哩。他们老些不过是打烂冷的锅子片，素用比罗脱烂家话哩。独立，立，娘知道，阿送冷片又烂家话哩。我看到咱们的从今那个小弟一看，毛病刚刚没冷得地吧？我看到个菜么菜么，咱们的从对没那个吃炒给的你阿妈，旅游那有过的把我家说吃炒你的帮得真，你也查查来吧哩。阿威妈姐原单那物业，爹爹妹妹随便阿用晒卡，家乡内家很，爹爹老辈，爹用内都乱拉话的。家乡内都那屋内没你么位，没你家家己乡内铁路有啥样的？一边是叔叔爷爷老妈，但伢就常来家的。但伢几宝妈眉毛格里面飘白，爹月乡面片，捧过飘片来把的。比嘛，但伢几个其他的就只有，铁路边有片来比。你是没在里边子也边是为其他来把的，兄弟阿姐咪说话噶，但伢今年单就几个，我对门面那边表哥比，木拉那边单没是把的，家头内阿弟家没说乌肯噶，家头内阿姐家没说不话过，阿姐你也顾表来见撇把的，旅游内单伢面你还差别一卡嘛，家牛面我汤家的，家牛汤见噶，乌肯这边面也老有老些，来过来老都去撇把的。老人老人那边木卡的皮皮连拉巴到的，阿龙阿龙鼻子里卡软大苗，这场内尼亚呢，阿多冷冷马西的，就一边白西，下楼里的酷狗塞了来巴的，独立他妈里乌狗嘞，这场内尼亚狗，刚说面来没，这边进那边包狗六块币，得要尼亚有四巴的，乌肯卡带着克雷狗偶尔去那边，那松马达，独立他妈那乌得要尼亚有他的，特别边进包狗得开巴的。这家里家乌肯表哥多呢，大文基本上啥都没多买到的。乌肯那个多多面么老米昂对他尼亚的，么那个路长比谁多的，家我心里个路大爷家大呢，阿长朋友也是的，这他妈路阿长我对多路，这个呢路过南昌人单伢妈咪妈撇巴的，土家这边宝妈是的，独立他妈里乌家，独立妈咪妈撇西文出伢妈撇巴的，乌肯那个面是个冷冷他个，多的边个技术员。哪个来算他讲？阿用三亚轮流索取面饼变烂八道的。阿老阿龙鼻子里卡越大面，这场内尼亚呢？阿多冷冷马西的，就变白西。下楼里的酷狗是落来巴的，独立他妈里乌过来这场内尼亚狗刚上面来没？这边进那边包狗，都快被带要尼亚有些巴的。乌克兰带着那个欧亚就去比，那什么大独立他妈那乌带要尼亚有他的，特别边几包乌打开的。这家里家乌肯表哥多呢，但我基本上啥都没多买的。乌肯那个多多面么老米昂对他尼亚的，么那个路长比谁多的，长个身来讲，路大爷也大呢。阿长朋友也是的，这他妈路阿长我对多路，这呢路过南昌人，但伢妈咪妈撇巴的，土阿卡妈这边宝妈是的，独立他妈里乌个，独立妈咪阿咪阿撇是温州伢妈撇巴的，乌肯那个面是个冷冷他讲，多的边我继续耶。哪个来算他讲？阿用三亚龙路烧酒面饼变烂八道的，看了来嘛，多加等等的等将来一下楼，我看那个，
ကတော့ကြကကြားကိုတွေ့လို့ကြားကိုတွေ့မြင်ကထိတ်လန့်ကပြန်သွားခြင်းဖြစ်ပါတယ်လူကိုတော့လုံးဝမတွေ့သွားခြင်းမရှိပါဘူးလူကိုတွေ့သွားရင်တော့ကြကပြန်လာလိမ့်မရှိဘူးလူကိုမတွေ့ဘဲတခြားအကြောင်းတစ်ခုခုကြောင့်ပြန်သွားတဲ့ကြကနောင်နေမှာတော့ထောင်းနေနေအောင်ပြန်လာတတ်တယ်ဒီလိုဒုတိယခြင်းပြန်လာတဲ့ကြကပိုလို့ဝင်အမိမြတ်တတ်ပါတယ်တော့ကြတော့တန်ကပိုလို့ဝင်နေလာတယ်နေလာရုံများမကတပင်ပေါ်မှာတော
ကျားတဲ့ကိုကြားလိုက်ရှာရဲဒါကြောင့်တကိုင်းချောက်ကျိုးတန်ပေါ်လာရန်တော်တွင်ဘက်ကိုလန့်ကြည့်လိုက်တဲ့အခါတကူလုံးကိုကြောင်းပြီးမြေကြီးနဲ့ပိုင်းနဲ့ရှက်ပီးတက်လာတဲ့ကြားကြီးကိုတွေ့လိုက်ကြရပါတော့တယ်ကြားတဲ့တော်ဝါရီကအပေါင်းွယ်ကောင်းနဲ့တော်ပြင်းများဖြစ်လျာဥက္ကေနုကတပင်ထပ်ပေါ်စီမှာကြီးလို့သာမြင်ရခြင်းဖြစ်ပါတယ်မြေပြင်ပေါ်မှာကြည့်ရင်တော့ဘလို့မှမြင်နိုင်စရာအကြော
Doja chong ni de lu yo na kugo. Ayon sai bi de pi pi chen ka lai. Doja li gali. Seng koni de deja li go do da pi la ham pie. Kenyo bo na ma shi ni de nui dan de kubo dan na ka. Nao song aya ba ya don ju seng ko si lai bari. Chong gwe ma ja ji ale lu na ugo chong yi. Tong ta re tan ya ni go ka la ya. Lam ma ning em ya da qua ro re. Uke no ka ta go ben pi mi ma shu wen no be. A chi ni go tong ta ni cha re. တစက်ကန့်ကိုပင်တနိုင်မြထင်ကြတယ်စိတ်ထဲမှာလည်းကြားဆိုကြည့်တန်ရထဲမှာမိပါစေလို့ကြိတ်ပြီးတော့ဆုတောင်းနေကြပါတော့တယ်တောကြဟာစိတ်မရှိတော့ဟန်ဖြင့်ကင်းညွတ်အရန်ညွတ်တို့ကိုကြောလွားကာတေကြလေးရှိရာစီကိုလွယ်တန်းပေါ်မှာတမ်းပြီးပြန်ဆင်းသွားပါတယ်တေကြကလေးနီကိုရညွတ်ရှိကိုရောက်ရှိသွားတယ်မနေ့ကလေးကပဲစိန်ခေါ်လျက်ရှိတယ်တေကြလေးကိုဒေါသဖြစ်လုံးလို့ကိုရညွတ်ကိုပင်သတိမထားနိုင်မဲအ
Tagong lai bongo ba mien lai shawari. Dabi me tanya ka, tanju bie tepe ne duechi talo, lota matuawe. Niji ne kaya lai the lo chu pie tong mi pjaja tawari. Toja lile nyo gwen ma kagane mi tuare. Toja ka asai bi yomi me, nyo gwen mia ka, dabi dabi nju ne due tabi. Tongza chao pe lo miji te ma, kai ma zwa sai ta zaliya. Malum yao nai be a mi kani yawa dori. Ugen bi ma duli tama ka, Ugen chapi lai dani. Linu jugu pjaja laya. No jo pio bi mia pingu yaka dani ado. Mia renga shigane at dan biga. Jazo ji e linu sigu piu wen tawari. Tabi me jazo ji ga anye mini satan. Kong bao niya. Jazo ji go matibe. Yeji de go sokane sai wen tawari. Jan duli tama tong si male kalo pio tam yani ado. Mia tong zinga da wi at dan piu ye. Jazo ji sigu piu wen tawa ja barori. Mia de zinga lepian go lagao. ญาติเซ็งก็คะเสยยูโกละกาวไซวนนี่จาไปญาติเซ็งก็กะติกะตะไบอ้อมมาเพ็ดคามีจีปอโกไซวนตั๋วบาริจาโซจีก็คงป่าวยินตั๋วตะละจีเฮ็งบีหนีบาริจีมาตกไคเนตันจูจีเป็นเป็ดตั๋วเมียวตันญะจีเป็นเป็ดตั๋วเมียวเทียอะไรอายุติอย่างญะมีหนีเดญาเบละกาวเวโกตุยเมียเมมะกาวซีจาหนีเดจาโซจีคงป่าวก้าวหนีเซ็ดเพลุปะดูมาอ้อกโกเซียนเซ็มกูจาติเวดูลิเมียโกเปลี่ยนเจ็นบีญาเมียโกเมียจะเราเทมาท่อยูกา จ้าจีเสียกูเชิญยวนไล่จ้าบาดอเรียกูอสูเยสีฮันตัวมียากูอสูเยสีฮันตัวมียาเทียมาแต่มียาตัวเก่ามียาตัดเส้นทาวารีมียาลีเซงอ่ะตายเมื่อไม่กี่ยาเวแต่เชิญเนื้อลูลูเบดูลีลีเซมาทักก่อตัวเรียแต่เสียงเลี้ยมยูกูละก้าวจันต้องเซงอ่ะกูเนี่ยเล่นเนี่ยมียากูละก้าวไซเวนตัววารีจ้าจีเอเชียงก้าโยชงกันนิมูเรตันยิงตัวเรียแล้วแต่จะเป็นมียาลีเซนทัดตัวแต่จ้าอยากจะมารีที่ที่เขามารอต้องจ้าวไซก้าจะช่างเลี้ยชดตัวเรีย ทีหลังยังต้นเองตั้งยาจีเปียวมาถวายหนูอุเคียนคุณเปียวเจ็บเพี้ยดูเลยแต่มาเลี้ยวแต่เป็นปอมาเส้นหลังจ่ายจ้าจีเชนีกูจีไลยาอดอเวนวันนี้เลยถ้าจังดูเลี้ยเลี้ยเพี้ยนี่ก็เชิงกับยังดูเพียวจ่ายไปเลยทีที่เชิงมารอจ้าจีก็ไม่รู้ชาร์เอาไว้เส้นเส้นจีเลยก็ตีส่งตัววารีจ้าจีตีส่งตัวเรียกข้ามาอุเคียนก็ข้ามาเชิดจ่ายจ้าจูกระทู้กูทุกข์กับมูไลปารีอดอแลนด์ตัวนี้มากระทู้มูแต่จะเชียบยังจ่ายชาดามยาลานี่จ้าเห็นตัววารี มาจากมีวัดอะไรอยู่หน้าจ่ายจ้าเดียวจีบอยู่อันอันนี้จ่ายชาวดามยากาว่าเขาตัวเขาหนีพี่ตัวพี่เพื่อจ้าเดียวจีก็อ้อมยังไล่เดออ้อมเวก้าอุกิยังอ้อมเวตามกาเวกระดูกอย่างอ้อมเวเลยพี่ปารีเนี่ยมันยังมาชี้ตั้งตัวเลยตามรู้ยังอ้อมเวเลยพี่ปารีจนรู้ปู่ว่าบีบีมีบางอย่างเชื่อเส้นลานิมยากอดตรงผิวกัน
တနက်တချက်မဖောက်မီနီကရိယာတစ်ခုမြမတုံးပဲမြမအနီးမြမဟန်ဖြင့်အောင်မြင်လိုက်တဲ့ပွဲလေးဖြစ်ပါရယ်သူရတတိရှိဖို့လိုရယ်ဖြရုံညံကောင်းဖို့လိုရယ်လင်းမြန်ဖြက်လက်ဖို့လိုရယ်စီလုံးညညမှုရှိဖို့လိုပါရယ်စီလုံးညညမှုကအဲ့ဒါလိုကြားဆိုရန်ကောက်ွက်ရန်တမကအစစအရာရာစီလုံးညညမှုရှိရင်အောင်ပွဲအလီလီရရှိမှာဖြစ်ပါရယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ချန်နယ်ကနေဇလံကောင်းများစွ